ပါတရင်ဆုံးဟိုဒီအားဖြင့်ဒီပြိတ္တာများအားလုံးပဲမင်္ဂလာပါရှင်အခုလိုမိုးဥရတယ်မှာမလို့ရကြိုက်အခုလိုမိုးဥရဒီမှာဆိုလို့ရှင်လူမျိုးအေးအေးလေးနေရကြိုက်တယ်ဟိုတလုံးတော့ဆိုလို့ရှင်ဟိုလူရသည်ဆိုတော့တအားမှုတယ်တအားမှုတော့လုံးဝမခံနိုင်ဘူးအရင်ဥတန်ကတော်တော်ကြီးနေတာနော်အခုလိုမျိုးဖြစ်တော့အခုမိုးလေးရွာလိုက်တဲ့အချိန်မှာအရင်ကဟိုပျော်သွားတယ်အော်အေးပြီဆိုတော့ဒီလိုပေါ့နော်ဟို
ိုးတွင်းလေးမှာအဲမိုးရွာတဲ့အတန်လေးတွေမိုးပေါက်တန်လေးတွေနားထောင်အဲ့လိုလေးဆောင်းလေးချုပ်ပြီးကိုယ်ရေးအေးပြီးတော့ Facebook လေးသုံးနေရတာကိုလမ်းကြိုက်တယ်အဲ့လိုမျိုး feeling ကဘာနဲ့မှမဟုတ်ဘူး။နောက်ပြီးတော့ဒါမှမဟုတ်လို့ရှင်လဲမိုးရွာလေးထဲမှာအဲ့လိုမျိုးဟိုအိယာလေးပုံတော့ ML လေးဆော့ပြီးတော့လေအဲ့လိုမျိုး mobile legend လေးဆော့ပြီးတော့အဲအဲ့လိုမျိုးတိုင်ပြီးတော့ဟာနေဘာဖြစ်လဲဖြစ်လဲဖြစ်လဲအဲ့လိုမျိုး blink လုပ်နေရတာကိုလမ်းကြိုက်တယ်ဒီရတော့မိုးရသည်အမှတ်ရအကြောင်းလေးတွေကတော့ငငယ်တော့ဆိုလို့ရှိရင်အဲ့လိုမျိုးမိုးရသည်လဲမှာမိုးရီတွေလဲမှာလုံးဝအဲ့လိုမျိုးထီးမပါပဲနဲ့ဟိုမိုးကလေးနဲ့ပေါ့နော်မမေရအဲ့လိုမျိုးမိုးကလေးအကြောင်းဆိုလို့ရှိရင်အဲ့လိုကြက်ပုတ်လေးထဲမှာထည့်ပေးလိုက်တယ်အဲ့ဒီမိုးကလေးကိုပွဲပြီးတော့မိုးရထဲမှာရှောက်ပြေးနေရတာကိုအရန်ကြိုက်တယ်နောက်ပြီးတော့ဟိုဘယ်လိုပြောရမလဲရေထဲဆင်းရတာကိုကြိုက်ရေထဲဆင်းတယ်ဆိုအဲ့လိုဆိုလို့ရှိရင်အဲ့လိုမျိုးကိုယ့်ရဲ့အကြောင်းရှိပါသည်လာတာနေကြောင်ရှိမှာဆိုလို့ရှိရင်ခြေကဒူးစစ်လောက်ထိမြုပ်တယ်အဲ့လိုမျိုးမြုပ်တယ်ဆိုလို့ရှိရင်ကိုက platform ပေါ်မှာမလျှောက်တော့ဘူးအဲ့ဒီခြေထဲကိုပဲဆင်းပြီးတော့ပဲဟာခြေထဲမှာပဲပေါ့နော်လမ်းလျှောက်တာလုံးဝအာဒီလိုဒီလိုဟိုဘာလဲပျော်ပြီးတော့လေအမှန်တကယ်နော်ဟိုခလေးဖြစ်နေလို့တော့အမှန်တကယ်ဆိုလို့မျိုးတွင်းဝရေးပါရှိလို့ရှင်တွင်းရေးပါရှိလို့အဖုံးဖွင့်တော့လို့ရှိရင်အဲ့ဒီလည်းကြာသွားလို့ရှင်ဘလို့မှရှောင်နေရတယ်ကိုကအဲ့ဒါကြီးလည်းမသိခဲ့ဘူးငငယ်တော့ဆိုပြောချင်တာပဲသိရဒါမှမဟုတ်လို့ရှင်လည်းဓာတ်ကြိုးတစ်ခုကနေပြီးပြကြနေပြီးတော့အဲ့လိုရေထဲမှာရှိနေတဲ့အခါအဲ့လိုမျိုးတွေပါတယ်ဖြစ်မလားဆိုတာကိုလူကြီးအဲ့လိုလူကြီးဖြစ်လာတဲ့အခါမှသာအဲ့လိုကြောက်တတ်တာငငယ်တော့ဆိုလို့ရှင်ငါးသိကလေးတော့ငါးသိမှာတော့မသိဘူးအဲ့လိုပဲဟိုမိုးရွာကြီးထဲမှာဆိုလို့ရှင်လည်းအဲ့လိုပဲရေထဲပဲဆင်းလျှောက်ရှင်တဲ့အဲ့လိုမျိုးလူတွေကလူကြီးတွေကလည်း platform ပေါ်မှာရှာဒီ platform ရဲ့အောက်ကနေပဲအဲ့လိုမျိုးကားလမ်းပေါ်မှာပဲရှောက်ရှင်တာအဲ့လိုမျိုးဒါတော့အရန်ပေါ့နော်ငငယ်တော့ကအမှတ်ရစရာလေးအရန်လေးပြောဖို့ကောင်းတယ်။နောက်ပြီးတော့မမေကအကြောင်းကိုဆိုလို့ရှိရင်ထီးထည့်ပြလိုက်တယ်။ထီးထည့်ပြီးပြီဆိုလို့ရှိရင်ထီးရလေ။ဘသူယူလို့ယူရမှန်းမသိဘူး။အများအဲ့လိုမျိုးပျောက်ပျောက်လာနေပြီကောင်နော်။အဲ့ဒါတခုဖြေရဲ။မိုးရတယ်လို့တော့ချိန်နေဒါပေမဲ့မိုးချိန်လို့ရှိရင်တော့အာဟုတ်ကြောက်တယ်လို့မျိုး။မိုးချိန်လိုက်လို့အဲ့လိုဖြစ်စီထားလက်လိုက်ပြီဆိုအာဒီအဲ့လိုပြန်ပြန်ထားလိုက်။ Maybe ဝုန်းတိုင်းကွမ်းဆိုအတန်လုံးဝခံသွားတော့ဟာတက်တယ်ပြန်ဖြစ်တယ်။အရန်လန့်ပြီးကြောက်လန့်ပြီးတော့လေ။အာအေးရှန်ခဏနိုင်ပေါ့နော်ဟာလေးရလေးယုံလေးလို့ပြည့်ယုံလေးဆိုကိုယုံလေးပြောတာပေါ့နော်ယုံရဲ့အသေးလေးလို့လူနေနေပေါ့နော်လုံးဝခံစားနိုင်ဘူးတွင်မှာယာတီဖြန်းနာတာမျိုးတွေကိုဖြစ်အောင်လို့အထူးသီးဆိုင်နေကြပါလို့ဖြစ်ရတဲ့ပရိသတ်လေးတွေကိုပြောချင်ပါတယ်အဲဘယ်လိုပြောမလဲဒီလိုမျိုးလွမ်းပြားလွမ်းနာလို့မျိုးအချင်းနဲ့ရလို့မျိုးပေါ့နော်မဖြစ်ကြဘဲနဲ့ချစ်သူတွေလည်းစုံစည်းနိုင်ကြပါစေလို့ဒီကိုဗစ်အမြန်ဆုံးမိသွားပြီဆိုလို့ရှိရင်ဆုတောင်းပေးပါတယ်Thank you.